စကောင်စီရဲ့ယဟန်ရင်ကိုလေရင်ပြက်လက်နက်အမျိုးအစားဖြစ်တဲ့ FN SA vz ပခုံးထမ်းတုံးနဲ့ပြစ်ချလိုက်တာဖြစ်တယ်လို့ KIA ဗဟိုထိတ်တဲအရာရှိတူဦးကဆိုပါတယ်။မနေ့ကဇန်နဝါရီ3ရက်နေ့မနက်7:59မိနစ်အချိန်လောက်မှာလိုင်ဇာအနီးနားဖော့စစ်တပ်စခန်းကိုရိုက်ခါလာပို့တဲ့စစ်တပ်ထောက်ပို့ယဟန်ရင်တစီကို KIA ကအခုလိုပြစ်ချလိုက်တာပါ။သတင်းရမြစ်ဖြစ်တဲ့ KIA ထိတ်တဲအရာရှိရဲ့လုံခြုံရေးအခြေအနေအရအတန်ကိုအစအထုတ်ဖတ်ပြထားပါတယ်။ FNCE နဲ့ပြစ်လိုက်တာပါကျွန်တော်တို့ကတော့ဒီလက်နက်ကိုဒီလိုပဲခေါ်ကြရတယ်ကျွန်တော်တို့လည်းအဲ့လိုပဲတည်ထားရတယ်လေပကုန်းထန်းလောင်ချုံဒုံဒင်းပစ်ဒုံတမျိုးပေါ့တရုတ်နိုင်ငံထောက် FNCE ပကုန်းထန်းဒုံလနဟာအနေအပြည့်နဲ့တိုက်ခိုက်ရေးလေယာဉ်တွေနဲ့ရဟတ်ယာဉ်တွေကိုချင်းချောက်ပစ်ခတ်နိုင်စွမ်းရှိတယ်လို့စစ်လက်နက်ကျွမ်းကျင်သူတွေကဆိုပါတယ် FNCE ပကုန်းထန်းဒုံရဲ့ပစ်ခတ်ပြန်တက်နှုတ်ဟာတစကက်မှပေ၂000ဝန်းကျင်ရှိပြီးတော့ ရဲ့18000ကြောအကွာဝေးနဲ့အမြင့်ပေ3000မှ8မိုင်ပေးနေပြောရရင်ပေ10000ကြောအထိပြည့်ခတ်နိုင်တယ်လို့ဆက်လက်ကြွမ်းကျင်သူတွေကပြောပါတယ်ပြစ်ချခံရတဲ့ရဟယင်ပုံမှာစက်ကောင်စီတက်ဖို့ဝင်း6ဥလိုက်ပါလာပြီး6ဥသလုံးတည်ဆုံသွားပြီလို့ KAI ပြောခွင့်ရပုမှုကြီးနော်ဘူကမိစမကိုဒီကနေ့ဇန်နဝါရီ၄ရက်နေ့မနက်မှအတိအပြုပြောကြားထားပါဗျာရှင်